ွယ်လုံးနဲ့အပျော်ဆုံးချစ်တယောက်ခလုတ်တိုက်လဲတာမြင်တော့ဒီအချိန်မှာငါသတိရလိုက်တာမင်းလေးကိုပေါ့မင်္ဂလာပါခင်ဗျာကျွန်တော်ဂျင်းကြီးပါဒေသနာ application ကနေပြီးတော့မကြခင်မှာကျွန်တော်ရဲ့တခြင်းနှစ်ပုတ်ကိုတင်ဆက်ပါတော့မယ်တခြင်းနှစ်ပုတ်မှာပထမတစ်ပုတ်ကတော့ကျွန်တော်တို့ဗမာပြည်ရဲ့တဦးရီသောရဂေးပညာရှင်ကြီးလည်းဖြစ်နောက်တော့ငင်းချမ်းရေးဒေသန်ရှင်ကြီးစော့ဖိုးခွာရေးပေးထားတဲ့ဘာမှမဆိုင်ဘူးဆိုတဲ့တခြင်းလေးဖြစ်ပါတယ်တခြင်းလေးကတော့ဒါစော့ဖိုးခွာရဲ့ style ပေါ့ဗျာရဂေးပဲပေါ့ရကြီးနဲ့အပျော်လေးပေါ့ဗျာအပျော်လေးပေါ့အဲ့ဒါလေးကျွန်တော်ဆိုထားတယ်အဲနောက်ထပ်ဒုတိယတစ်ပုတ်ကတော့ကျွန်တော်ကာဗာဆောင်းခေါ်မလားတော့မသိဘူးတော့နော်1986ခုနှစ်လောက်တုန်းကကိုစိုက်တီဆန်ရဲ့စိတ်တစားအလွမ်းဆိုတဲ့အခွေထဲမှာချင်းမျိုးသားတေးဆရာအဆိုတော် slice ဆွန်ကျဲကိုဆိုထားတဲ့လူဘွားလို့အမည်ရတဲ့သင်းလေးကိုကျွန်တော်ဆိုထားတာဒီတခြင်းလေးကတော့တခြင်းကောင်းစဉ်အတိုင်းပဲပေါ့ဗျာကျွန်တော်ဇတ်တည်နေတဲ့လူဘဝကြီးမှာလောဘအတွက်နဲ့လူတွေအချင်းချင်းဖြတ်ခုတ်ကြအကျော်တက်ကြဂုံစင်တွန်းချကြအဲ့ဒီလူဘဝအကြောင်းကြီးကိုရေးထားတဲ့တခြင်းလေးပေါ့ကောင်းပါတယ်အဲ့တော့ဒီသင်းလေးအားလုံးကိုကျွန်တော်ရဲ့ Blue Sky Band ကတိခတ်ထားပါတယ်ကျွန်တော်ရဲ့ Blue Sky Band မှာ Lead Guitar On Lin Keyboard ကကိုထက် Drums ကတော်တော် Bass ကကိုခိုင်တို့တိခတ်ထားပါတယ်ဒီသင်းလေးအကုန်လုံးကို Arrangement လုပ်တာကတော့ Lead Guitar လေးနဲ့ On Lin ကလုပ်ထားတာပါနောက်ပြီးတော့ဒီသင်းအကုန်လုံးကိုလည်းဒီ Recording ရော Mixdown ရော Mastering ရောအကုန်လုံး On Lin ပဲလုပ်ထားတယ်နောက်တော့ဒီချင်းနှစ်ပုတ်စလုံးရဲ့ harmony ကိုစီးစာလို့အမည်ရတဲ့အမျိုးသမီးဒေသန်ရှင်ရဲ့ harmony လိုက်ပေးထားပါလေဒီချင်းလေးကိုမကြာခင်မှာဒေသန်က application ကနေပြီးတော့တင်ဆက်ပါတော့မယ်ဒေသန်ကိုချစ်ခြင်းအပြင်ကျွန်တော်ကိုချစ်ခြင်းအပြင်ကျွန်တော်ကိုဆက်လက်ရှင်တန်ခွင့်ပေးခြင်းအပြင်အားပေးပါအားကြီးကျေးဇူးတင်ပါတယ်ဟန်ဆောင်သူများရဲ့လောကကြီးတစ်ဖက်မှာ Keep my yo see